မတီဘိုးရုတ်တလိုင်းကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ရင်းမှာကျွန်မပြုလုပ်လျက်ရှိတဲ့ပွဲမျိုးအခမ်းအနားမျိုးတို့ရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြို့ဝင်းကျေအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးသွားမှာကတော့ရန်ကုန်မြို့နိုဗိုတယ်ဟိုတယ်ယူရကာမီတင်ရုံးမှာကျွန်မပြုလုပ်တဲ့တင်ထိတ် International ရဲ့ Authorized Seller နဲ့ NYC English Learning Software Product အကြောင်းကို Launch ပြုလုပ်သွားမယ့်အခမ်းအနားအကြောင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့အခမ်းအနားနဲ့ပတ်သက်ပြီးပရိသတ်များစုံလင်စွာသိရှိနိုင်စေဖို့အတွက်အခုလိုရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာပရိသတ်များအားလုံးအတွက်ဒီကနေ့မှာဆိုရင်တော့ရန်ကုန်မြို့ Novotel Hotel Eureka Meeting Room မှာကျင်းပပြုလုပ်တဲ့တင်ထိတ် International ရဲ့ Authorized Seller အနေနဲ့ NYC English Learning Software Launch ပြုလုပ်ခြင်းအခမ်းအနားအကြောင်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီခန်းနာမှာဆိုရင်တော့တင်ထေး International မှာဦးစီးဦးဆောင်ကျင်းပရေးအဖွဲ့ဝင်များမြန်မာ Economic Corporation မြန်မာ Airway International MAI Airlines မိုးမြင့်ထွန်း Company Limited AGD Bank SMI Group of Company Trump မြန်မာ Company Academy Hospital တို့မှဖိတ်ကြားထားသောဧည့်သည်တို့များသက်ဆိုင်ရာစာနယ်ဇင်းမီဒီယာများရဲ့ကိုယ်စားလှယ်များစုံလင်စွာတက်ရောက်ခဲ့ကြပါသည်ဒီကနေ့မိတ်ဆက်ပြုလုပ်လိုက်တဲ့ NYC English Learning Software နဲ့ပတ်သက်ပြီးသိရှိလို့သများတို့ကိုတာဝန်ရှိသူတို့အုမအခုလိုပြောကြားပေးခဲ့ပါတယ် Well, I wanted to talk about the NYC, but I also wanted to talk about the whole digital learning experience, you know, in other countries and the development of an impact of technology on education here in Myanmar going forward. Well, I think The benefit is that, first of all, it's making English speaking and lessons for English affordable to the masses of and the average person of Myanmar. They don't have to go to a school. They can learn English in the comfort of their home or wherever they choose. It uses internet technology, a new way of learning, but it's a very efficient way of learning too. And I think the more people use this, and of course, if you are a student, you want the whole student experience to be richer, and we are just using the internet to do that. Well, I would like to say that technology is coming to Myanmar. If for all those young people that obviously are looking to get jobs, I just went to a jobs fair to the Myanmar event park. There's a lot of people wanting to get jobs, especially with foreign companies. I would say the best way you could do that is intellectually prepare yourself the best way possible, learn English, polish your skills, communicate, in as best as you can, and try as hard as you can. And if you do that and you're willing to work hard, then the results will come. Hey, now, အခမ်းအနားအစီအစဉ်များစတင်ခဲ့ရာအခမ်းအနားဖွင့်နေကြောင်းကြေညာခဲ့ပြီးတင်ထေး International ရဲ့ Managing Director Mr. Gregory ကျော်ငင်းကအခမ်းအနားအဖွင့်မှာစကားနဲ့တင်ထေး International Company နဲ့ NYC English Learning Software တို့ရဲ့အကြောင်းအရာများကိုအသုံးပြုခြင်းရဲ့အကျိုးရလဒ်များနဲ့ရှင်တွဲကစတင်မိတ်ဆက်ပြောကြားပေးခဲ့ပါတယ်။အဲဒီနောက်မှာတော့ NYC English ရဲ့Founder and President Mr. Mark Emerson ကပညာရေးစနစ်ဖွံ့ဖြိုးတိုးတက်ရေးနဲ့အင်္ဂလိပ်စာရဲ့အရေးပါမှုအခန်းကဏ္ဍများနဲ့ရှင်က NYC English Learning Software ရဲ့အသုံးဝင်ပုံများကိုပြသပေးခဲ့ပါတယ်။ဒီကနေ့မိတ်ဆက်ပွဲပြုလုပ်လိုက်တဲ့ English Software နဲ့ပတ်သက်ပြီး NYC English ရဲ့ Founder and President Mr. Mark Emerson မှအခုလိုဖြေကြားပေးခဲ့ပါတယ်။ Mark Emerson.President and founder of New York City English, NYC English also. It's a nickname. NYC English is short for New York City English. It's a software to teach students anywhere, anytime, how to learn English and how to speak English. The benefits of using the application are you can learn English anywhere, anytime. You can practice conversation and listening capability, reading, writing,Everything can be done on your own mobile phone or a tablet or anywhere, anytime, all at once. Oh, sure. The software is perfect for education, the schools, universities, but also it's perfect for governments or for individual learning on their own time. It worked the,
the software works anywhere and it's easy to download. Oh, sure. Yeah, absolutely. If anybody wants to learn English for $4 a month, we promise you will learn English fast by trying New York City English. Celebi, အခမ်းအနားကိုဆက်လက်ကျင်းပခဲ့ရာတင်ထွေး International Company ရဲ့ Sales Executive Mr. နွေဦးမောင်က Launching Product, Presentation Video Clip Demo များနဲ့ Customer ရဲ့ချိတ်ဆက်အသုံးပြုနိုင်ပုံများကိုအသေးစိတ်ရှင်းလင်းပြောကြားပေးခဲ့ပါတယ်။ဒီကနေ့မိတ်ဆက်ပွဲပြုလုပ်လိုက်တယ် software နဲ့ပတ်သက်တဲ့သိရှိလိုသမျှတို့ကိုတင်ထွေး international မှာတာဝန်ရှိသူတူကိုအခုလိုတွေ့ဆုံမေးမြန်းပြခဲ့ပါတယ်မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါအကိုရဲ့နာမည်နဲ့ဒီကနေ့ NYC English ရဲ့ launch ပြုလုပ်မယ့်အခမ်းအနားမှာတာဝန်ယူထားမှုအပိုင်းများရှိရင်သိပြစေခင်ဗျာဟုတ်ကျွန်တော်နာမည်ကလွေဦးမောင်ပါခင်ဗျာကျွန်တော်ကဒီ NYC English software full scale တဲ့ software ဒီ product နဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော် sales executive ရာယူနဲ့တာဝန်ယူထားတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအကိုရောရဲ့ဒီ NYC English learning software ထွက်ရှိလာမှုအတွက်စူးစမ်းအားထုတ်ခဲ့ရမှုအပိုင်းများရှိရင်လည်းသိပြစေခင်ဗျာအဲကျွန်တော်ဒီ software ဖြစ်လာဖို့အတွက်ကျွန်တော်10လောက်အချိန်ယူခဲ့ရတယ်ခင်ဗျာကျွန်တော်နယူးယောက်ကနေပြီးတော့ authorized reseller ပြန်ယူရဲယူပြီးတော့ဒီမြန်မာနိုင်ငံမှာပေါ့เนาะကျွန်တော်တို့ဒီ software နဲ့ပတ်သက်ပြီးတော့ကျွန်တော် sentence လေးတွေကျွန်တော်တို့ဘာသာပြန်ရတာအစပေါ့เนาะအားလုံးကျွန်တော်တို့အချိန်10လောက်တည်ယူခဲ့ရပါတယ်ခင်ဗျဟိုဒီ software မှာပါဝင်တဲ့ function လေးတွေကတော့ခင်ဗျဟိုသူက voice recording ပါမယ်ကျွန်တော် sentence လေး line by line ပါမယ်ကျွန်တော်ဒီသူထူးကြတာအကိုရဲ့သူ sentence တိုင်းကိုကျွန်တော်တို့မြန်မာသား translation ပြန်လို့ရတယ် voice recording နဲ့ပြန်ပြီးကိုအတန်ကိုနားထောင်လို့ရတယ်တခါလဲ check and answer တခါလုတ်ပေးပြီးသားကျွန်တော်တို့ internet ကနေပြီးတော့နော်ကိုအတန်လေးမှားရမှားတယ်မှန်မှန်တယ်နောက် keyword လေးတွေပါမယ် keyword လေးတွေကြောင့်ကျွန်တော်တို့ pronunciation လေးတုံးတာမှန်မှန်မှန်အဲ့ဒါလေးလည်းပါမယ်ခင်ဗျာနောက်ဟို progress တွေမှာဆိုလို့ရှိရင်လည်းကျွန်တော်သင်ခန်းစာကိုလေ့လာလားမလေ့လာဘူးလားပေါ့နော်ဒီလူတစ်ယောက်ကဘယ်လောက်တုံးထားလဲကိုရဲ့ဟာကိုကျွန်တော်ပြန်ပြီးကြည့်နေစရာမလိုဘူးပေါ့နော် progress မှာအားလုံးဖော်ပြပေးမှာဖြစ်ပါတယ်NYC English software ကနေသင်ယူသူတွေအတွက် grammar မှန်ကန်မှုဘာသာစကားတစ်မျိုးရဲ့သတ်မှတ်စည်းမျဉ်းများစကားပြောလေ့ကျင့်ခြင်းများအတွက်ပါ new voice recognition နည်းပညာနဲ့မြန်မာအတန်အတွက်သင်ကြားမှုနည်းစနစ်များကိုပါအသုံးပြုထားတာကြောင့်မှန်ကန်တိကျတဲ့အင်္ဂလိပ်စာသင်ကြားမှုအဖြစ်သင်ယူသူတွေကိုသတ်မှတ်ကာလတစ်ခုအတွင်းမှာအလွယ်ကူဆုံးနဲ့အမှန်ကန်ဆုံးတက်မြောက်လာမှာဖြစ်ကြောင်းတင်ပြရင်ဒီကနေ့ရဲ့ရန်ကုန်မြင့်ကွင်းကျယ်အစီအစဉ်ကနေနှုတ်ဆက်ချင်ပါတယ်ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ